ဟော်လန်ပီနန်ဒီကိုကန်သွင်းဖို့ခြေလမ်းပြစ်လိုက်တဲ့အခါဘာတွေဖြစ်ခဲ့လဲဆိုတာတတိပြုပါဘောလုံးကိုမထိခင်မှာပဲပြန်ဘက်ကစားသမားတယောက်ကပီနန်ဒီ area တွေကိုစောစောစီးစီးဝင်လာခဲ့တယ်ဂိုးသမားကကန့်ချက်ကိုကောက်ွယ်နိုင်ခဲ့ပြီးအဲ့ဒီကစားသမားကပဲပြန်ထွက်လာတဲ့ဘောလုံးကိုအရင်ဆုံးရှင်းထုတ်နိုင်ခဲ့တယ်ကျူးကျော်ဝင်ရောက်လာတဲ့အတွက်ဒိုင်လူကြီးကပီနန်ဒီကိုပြန်ကန်ဖို့အမိန့်ပေးခဲ့တယ်ဟော်လန်ကထပ်ပြီးခြေလမ်းပြင်လိုက်တဲ့ဂိုးသမားကသူ့ကိုအဲ့ဒီဘက်ကိုကန်ဖို့ဖြိုးခဲ့တယ်ဟော်လန်ကရဲပြီးတစ်ထက်ခတ်ကိုချိန်ခဲ့ပေမဲ့ဂိုးသမားကထပ်ကာကွယ်နိုင်ခဲ့တာကြောင့်ဟော်လန်ကလုံးဝအံ့အားသွားခဲ့တယ်နောက်ပိုင်းမှာဂါဘရီယယ်မကာလီယာကဟော်လန်ရဲ့ဘောင်းဘီတိုကိုဆွဲလိုက်တဲ့အခါနော်ဝေသားကသူ့ကိုကူညီဖို့လက်လန်းခဲ့ပေမဲ့ဂါဘရီယယ်ကလစ်လူရှုခဲ့တယ်အာဆင်နယ်ကပရီးမီးယားလိဂ်မှာအနိုင်ရပြီးနောက်ဂါဘရီယယ်ကဟော်လန်ရဲ့မျက်နှာကိုအော်ဟစ်ပြီးအောင်ပွဲခံခဲ့တယ်ဒါပေမဲ့ဒုတိယအကြော့ပွဲစဉ်မှာတော့မန်ချက်စတာစီးတီးကအာဆင်နယ်ရဲ့ချန်ပီယံဆုမျှော်လင့်ချက်ကိုအဆုံးသတ်စစ်ခဲ့တဲ့နောက်ကျဂိုးကိုသွင်းယူပြီးနောက်ဟော်လန်ကဂိုးပေါက်ကနေဘောလုံးကိုပြေးယူပြီးဂါဘရီယယ်ရဲ့ခေါင်းကိုပစ်ပေးခဲ့တယ်ကွင်းတဲကနေထွက်သွားတဲ့အခါထွန်းဆက်တစီလိုပရိသတ်ကိုဖျက်ပြေးခဲ့တယ်အဲ့ဒီကလေးကသူတို့နှစ်ယောက်ရဲ့တွေ့ဆုံမှုတိုင်းကပြင်းထန်တဲ့တိုက်ပွဲလို့ခံစားရတယ်အခုတော့ဘာလို့တချို့လူတွေကလမ်းမြမဲနဲ့ဟော်လန်ကစပင်အတုတွေဝတ်ထားတယ်လို့နောက်ပြောင်ကြတာလဲသူတို့နှစ်ယောက်စလုံးဟာပွဲတွေအတွင်းမှာစပင်ကိုထိကင်ခံရတာကိုမုန်းတီးပုံရပါတယ်စပင်တွေဆိုကွာနေတဲ့အခါတိုင်းချက်ချင်းပြင်ပေးလေရှိပါတယ်စပင်ပုံစံတွေကိုပြီးပြည့်စုံအောင်ထိမ့်သိမ့်ဖို့စပင်ပုံစံပြုတ်လုပ်သူတွေအထွတ်ဒေါ်လာထောင်ပေါင်းများစွာအသုံးပြုနေကြတယ်လို့သတင်းတွေကဆိုပါတယ်ကျောင်းမှာနဖူးညက်ပတ်သက်ပြီးနောက်ဆက်နောက်ခံလို့လမ်းမြမဲတာသူ့စပင်ကိုဖြောင်ပေးတယ်လို့လည်းလူတွေကနောက်ပြောင်ကြတယ်ဒါကြောင့်ပွဲတွေပြီးရင်သူ့စပင်ကိုအမြန်ပြင်ပါတယ်။တစ်ချိန်တည်းမှာပဲဟော်လန်ကတော့ကစားနေချိန်မှာသူ့စပင်ကိုအနောက်ရှက်မဖြစ်အောင်မြင်းမြဲပုံစံစီးလေရှိတယ်။ငယ်ငယ်တုန်းကအရက်ရှည်ပြီးပိန်ပိန်ပါးပါးဖြစ်ခဲ့တဲ့အကြောင်းလည်းပြောခဲ့ဘူးလေ။ပရိသတ်တွေကသူ့ရဲ့စပင်ရှည်ပုံစံကဗိုင်ကင်တယောက်ရဲ့ပုံပေါက်စေပြီးဝင်းထဲမှာပို့ပြီးကြောက်စရာကောင်းတယ်လို့ပြောကြတယ်။